နေစဉ်ဝတ်ပြုတ်ကိုွယ်ချင်းယေရှုအနိုင်ရရှိသည်သူ၏ကျေးဇူးတော်ကိုအတည်ပြုချင်းဇူလိုင်လ10ရက်သူ၏နှုံးညံ့တင်မွေချင်းနင်းနေလျက်ရှိသောဂျိုပင်ကိုမချိုးမိခိုးများသောမိစာကိုမတက်ရှင်မတဲ့ခန်းကြီး12အငယ်20ဒီဘိုရာဟောလ်ဒီလက်လျှော့အရှုံးပေးလိမ့်မည်မဟုတ်ပါဒေသခံမှုဆောင်ဌာနမှစေတနာဝန်ထမ်းအဖြစ်တိုနှင့်ပူပေါင်းလုပ်ဆောင်ရန်တိုမ၏ခင်ပွန်းရောင်ကိုသဘောပေါက်အောင်စီယုံခဲ့သည်ထို့သူအားဖြင့်ခင်မင်မှုမရှိချိန်ချောက်မှုကိုမကြာခဏပွင့်ထွက်စေတတ်၍ကြမ်းတမ်းခက်ထန်သောအိုးအိမ်မဲ့ဒဲဘာဆိုသူကိုသူတွေ့ဆုံခဲ့သည်မြေတို့ပြင်ဖြစ်စေဒဲဘီ၏စိတ်ရှိသေးခံခြင်းနှင့်နှုံးညံ့သင်မွေချင်းကြောင့်ဒင်ဘာ၏စိတ်နှလုံးအထဲမှရှိသောဥတ္တရိုင်းကြီးကိုဖျားသခင်ကဖြိုခွင်းပေးခဲ့ပြီးသူ့အပေါ်အနိုင်ရစေသည်ရွန်နှင့်ဒင်ဘာသည်အသက်ထဆုံးမိဆွေများဖြစ်လာခဲ့ကြသည်ဒေဘီကကင်ဆာရောဂါဖြင့်ကွယ်လွန်သွားခဲ့သောအခါတူမ၏အတုပမှာသူ့အပေါ်တူမ၏တတ္တာကိုပြောင်းလဲစေနိုင်သောဩဇာကတည်ရောက်ရရှိကြောင်းဒင်ဘာကသိသိခံခဲ့ပါသည်လက်တဖက်သေးသောသူကိုကုသပြောက်ကင်းစေခဲ့သည့်နောက်ယေရှုသည်ထိုနေရာမှထွက်ခွာသွားခဲ့တော်လဲညစွာသောသူတို့ကသူ၏နောက်တော်သို့လိုက်ခဲ့ကြသောကြောင့်သူတို့၏အနာရောဂါများကိုငြိမ်းပေးစေခဲ့သည်ဟုရှင်မသည်ကအစီရင်ခံထားပါသည်ရှင်မသည်ခန်းကြီး12အငယ်15ထို့နောက်ဤခရစ်ဝင်ကျမ်းမှာဓမ္မဟောင်းကျမ်းမှအရှိဆုံးဖြစ်၍အခြားသောအနာဂတ်ဟောချက်၏ပုံသေးအစုတစ်ခုကိုရှင်မတဲကတင်ဆက်ထားပါသည်ရှင်မတဲအခန်းကြီး12အငယ်18မှ21ဟေရှာယထဲမှဘုရားသခင်၏လာမည့်အစေခံကြွင်ကြောင်းကိုတည်ဆိုသည့်တခြင်းလေးပုတ်ထဲကပထမတခြင်းဖြစ်သည့်ဟေရှာယအခန်းကြီး42အငယ်1မှ4ခရစ်ဝင်ကျမ်းများထဲတွင်ယေရှုကိုဘုရားသခင်၏ကြွင်ငါကြွင်ရှင်မတဲအခန်းကြီး12အငယ်18ဟုခေါ်ဆိုခြင်းသည်ဤတစ်ကြိမ်သာရှိသည်နှုံညံ့သိမ်မွေ၍မျောလင့်ခြင်းနှင့်ပြုဝါသောယေရှု၏သာသနာလုပ်ငန်းအထူးသဖြင့်အကြံကုန်သည့်လူများအတွေ့ယေရှု၏သာသနာလုပ်ငန်းကိုမိမောင်းထိုးပြသောဤစာပိုက်သည်ဆွဲဆောင်မှုရှိသောအရာဖြစ်သည်နင်းနယ်လျက်ရှိသောဂျိုပင်ကိုမချိုးမိခိုးများသောမိစာကိုမတက်သူ၏နာမကိုလည်းလူအမျိုးမျိုးတို့သည်ကိုးစားကြလိမ့်မည်ရှင်မတဲခန်းကြီး12အငယ်20-21ကိုးသောကြိုပြင်ကိုတိုင်းတာသောကရိယာတစ်ခုအဖြစ်အသုံးပြု၍မရဖြစ်တကယ်သူတည်ဆောက်မှုအမျိုးအစားအတွက်လည်းရည်ရှိမခံပါမိခိုးမိစာကိုလည်းယခင်မူလရည်ရွယ်ချက်တွင်အသုံးပြုနိုင်ရန်အစားထိုးလဲလှည့်ပေးရသည်သို့တော်လည်းထိုကဲ့သို့သောလူများအတွက်ယေရှုသည်အရှုံးပေးရန်ငင်းဆန်ခဲ့ပါသည်အာတီဖရန်စ်ကသူတင်စားခြင်းသည်ပျက်စီးယူရင်းသောသူများသို့မဟုတ်ပျက်စီးလွယ်သောသူများကိုအားပေးရန်အလွန်ဆန္ဒရှိခြင်းနှင့်ရလက်ကိုသာရှိတန်းတင်သောရှိဥအဖွဲ့အစည်းများမှငင်းပယ်သောသူတို့အားအောင်မြင်ရန်နောက်ထပ်အခွင့်အရေးတစ်ခုအားပေးခြင်းကိုဖော်ပြထားသည်ဒီမာမတဲကဂျင်နာမှုရှိသောထဘူးနှင့်ပော့ပါသောဝင်ထုတ်ကိုကန့်လှမ်းပေးသောယေရှု၏နောက်ထပ်နှုံးညံ့သင်မွေနှင့်ကြသောပုံတို့ဖြစ်သည့်ဝင်လေ၍ပင်ပန်းသောသူတို့အားအနာပေးခြင်းကိုမြင်တွေ့ရသည်ရှင်မတဲခန်းကြီး17အငယ်28မှ30သင်သည်မျောလင့်ချက်ကင်းမဲ့သောအခြေအနေများ၏အလယ်တွင်ရှိနေပါသလားယေရှုသည်တင်မွေပါသည်စိတ်ရှိပါသည်ကျင်နာပါသည်နောက်ပြီးသင်အပေါ်ပဲသောအခါမျှအရှုံးမပေးပါ၎င်းအရာပေါ်မှာသင်သည်ယုံကြည်စိတ်ချနိုင်ပါသည်